ဒါပေမဲ့ကြည့်ချင်လားဆင်းမယ်โอเคချုံမယ်လေးပိုင်းဘွားလေးနဲ့ချုံပြန်ဖြောင်းမယ်တဲ့တော့နော်ဒါကတော့စမ်းချောင်းကအမဒေးတူပါနော်နှစ်ရက်မြောင်းနေမောင်းနေမောဖြစ်ပါတယ်ဒါတော့အခြေခံဘယ်ကွညာကွလေးချင်းနေမောဖြစ်ပါရဲ့ရှင်အဲ့တော့ထိတ်ထိတ်တော့နော်ညာကမှဘီလိုကြောင့်ဆင်းနေပြမယ်ထိတ်လေးကြည့်တော့နော်အဲထိတ်ရပါစို့ညောတော့အရှင်လျှော့မယ်နော်အဲတော့ဘဲဥရင်ကြည့်မယ်ဘရီလင်းမိတာရှင်းနော်ရှင်းစော်လီပါလေးဖဖွားလေးနေမချို့တော့အပေါ်ကျော်ပဲပြင်ပါနော်အဲရထားကလည်းရှိပါလားအဲ့မီးပွင့်ရောက်မှညာပြန်ခွေပါနော်အဲ့လောစမအမစင်းသေးဘာကြောင့်လဲဆိုတော့လမ်းလျှောက်နေတဲ့သူတွေရှိရဆိုတော့လေပွင့်နာရောက်မှညာလေးပြန်ကပ်ပါနော်ပုံမှန်တော့ညီမတို့ကညာပဲကပ်ပြီးတော့မောင်းပါဒါပေမဲ့စပိန်ရှိရလူရီရှိရဆိုတော့ညီမတို့ကအရင်ညာကိုဆင်းသွားလို့မရအောင်နော်โอเคစင်နယ်လေးပြထားနောက်ကတည်အောင်နော်โอเคစင်နယ်ပြထားမယ်စပိန်သမားရှိရဆိုတော့ညီမတို့ကဖြည်းဖြည်းချင်းဟုတ်တယ်။ဒါလည်းမေးလား။ဟွန်တီမှသူကနောက်မှကားပါရယ်ဆိုတော့ဒီမှာနော်။ Okay ထိရအောင်အရှင်လေးရှော့မယ်ခဏရပါနော်။အဲဆိုမီးပွိုင်းနေများ哦။ဆဲမီဆဲမီဆိုတော့ဒီဘက်ကပွိုင်းနေ။တော့ပြေးသွားလိုက်။ထိတ်ချင်တယ်နော်ဟိုညီမကွေ့နေကြနေရတယ်ပြန်တော့ဟာဒါတော့စမ်းချောင်းကအမဒေးတူပါနှစ်ရက်မြောက်မောင်းနေမှဖြစ်ပါတယ်နော်